ကဘာတော်ခီးတော်အစီအစဉ်ကိုအခုတင်ဆက်ပေးကြအောင်နားလည်ဟုတ်ကဲ့ပါကုသိန်းထိုင်ရှင်ကဘာပေါ်ကစိတ်ဝင်စားစရာအချင်းကရနေရာတွေရင်ကျေးမှုအထိမ့်မှအဆောက်အဦတွေဒေတာအမျိုးစုံကပွဲတော်တွေကဘာလူမျိုးစုံရဲ့မတူညီတဲ့ဒလိတွေနဲ့တူတူခြားခြားပြလိုက်တွေလိုမျိုးတွားရောက်လဲပတ်တဲ့နေရာတွေကိုပြောပြပေးနေတာပါရှင်ကဘာတော်ခီးတော်အစီအစဉ်ကနေမဆုမြတ်မွန်နဲ့အတူခီးထွက်ကြရအောင်ပါဘယ်လ်ဂျီယမ်နိုင်ငံဘရာဆဲလ်စ်မြို့ရအနောက်မြောက်ဘက်9ကီလိုမီတာလောက်အဝေးမှာရှိတဲ့ Fruit Garden ဆိုတဲ့မြို့မှာ18ရာစုတွေကစောက်ထားတဲ့ရဲတိုက်ကြီးတစ်ခုရှိပါတယ်။ကျုံးပတ်လေတူးထားတဲ့ဂုံးမြေပေါ်မှာတည်ဆောက်ထားတဲ့ Chateau du Grand Beagle ရဲတိုက်ဆိုင်အင်ကြီးရဲ့ပန်းဥယျာဉ်ကြီးမှာနှစ်တိုင်း Floralia ဆိုတဲ့ပန်းပြပွဲလုပ်ပါတယ်။ဒီရဲတိုက်ကြီးကိုအစဉ်အဆက်ပိုင်ဆိုင်လာကြတဲ့ Lord Beagle မိသားစုကသူတို့ပန်းဥယျာဉ်ကြီးမှာဖူးပွင့်နေတဲ့ပန်းရောင်စုံအလှကိုအများပြည်သူလာကြည့်နိုင်ဖို့ပန်းပြပွဲလှုပ်လာခဲ့တာပါ။14ဧကကျဲဝန်းနဲ့ရဲတိုက်ကြီးပေါ်ကနေကြီးလိုက်ရင်ရောင်စုံပန်းကင်းတွေဖြစ်နေအောင်လို့ပန်းကင်းဒီဇိုင်းမျိုးစုံပုံဖော်ပြီးတော့စိုက်ပျိုးထားပါတယ်။ရာစုနှစ်နဲ့ချီတက်တန်းရှိနေတဲ့သစ်ပင်ကြီးတွေကြားမှာကျူးလစ်ပန်းတွေ၊ဘေဒါပန်းတွေကအလှပြိုင်နေကြပါတယ်။နှစ်တိုင်းပန်းမျိုးဥပေါင်းတန်းခွဲကျော်စိုက်ပျိုးထားတဲ့ပန်းကင်းတွေကိုကြည့်နိုင်ဖို့လုပ်တဲ့ပန်းပြပွဲဟာဒီနှစ်တော့ COVID-19 ကပ်ရောဂါကြောင့်ဖျက်လိုက်ရတဲ့အတွက်အများပြည်သူလာမကြည့်နိုင်ကြတော့ပါဘူး။ဒါပေမဲ့ကျူးလစ်ပန်းတွေ၊ဘေဒါပန်းတွေ၊အယောင်ဆုံးလီလီပန်းမျိုးနွယ်ဝင်တွေ၊အဖြူအဝါ၊ Daffodil ပန်းတွေကတော့နေရောင်အောက်မှာလှချင်တိုင်းလှနေကြပါတယ်။ဒီပန်းမျိုးဥတွေအားလုံးကိုအိန္ဒိယ၊ Netherlands နိုင်ငံကနေနှစ်စဉ်မှာယူစိုက်ပျိုးတာဖြစ်ပါတယ်။ Floralia est une exposition de bulbes de printemps.Donc essentiellement လူဦးပေါက်မှာဖူးပွင့်နေကြတဲ့ပန်းမျိုးစုံကိုလာကြည့်နိုင်ကြအောင်လို့ပန်းပြပွဲကိုလှုပ်ထားတာပါသူတို့ဖြင့်နှစ်တိုင်းအစ်စ်ပြန်ဆိုင်တဲ့ကျူးလစ်ပန်းတွေဘေဒါပန်းတွေကိုလာပြီးတော့ကြည့်နိုင်အောင်လို့ပါဒီပန်းမျိုးဥတွေအားလုံးက Netherlands နိုင်ငံကပါ Netherlands ကပန်းဆိုင်ခြံ80လောက်နဲ့ကျွန်တော်တို့ချိတ်ဆက်ထားပါတယ်ကျွန်တော်တို့စိုက်ထားတဲ့ပန်းမျိုးစိတ်ပေါင်း400ကျော်ရှိပါတယ်ဒီရဲတိုက်ဆိုင်အင်ကြီးကို Xavier Bigel ကအမွေဆက်ခံထားတာပါသူ့ဘိုးဘေးတွေလက်ထက်ကຫນွေရည်ဒီဆိုင်အင်ကြီးအဖြစ်အသုံးပြုခဲ့ကြတဲ့ဒီရဲတိုက်မှာပန်းပြပွဲကို2004ခုနှစ်ထဲကစတင်ခဲ့တာဖြစ်ပါတယ်။အခုဒီမှာမြင်ရတဲ့ကျူးလစ်ပန်းတွေလို့ပြောလိုက်ရင် Netherlands, Belgium စတဲ့ဥရောပနိုင်ငံတွေနဲ့တွဲမြင်ကြပါတယ်။တကယ်တော့ Ottoman Empire အုပ်စိုးခဲ့တဲ့ Anatolia ကျွန်းဆွယ်ဒေသကကျူးလစ်ပန်းပင်တွေအနောက်ဥရောပကို16ရာစုအလယ်ပိုင်းလောက်ကမှရောက်လာခဲ့တာပါ။အခုတော့အဲ့ဒီနေရာဟာဥရောပနဲ့အာရှကိုဆက်ထားတဲ့တူရကီနိုင်ငံဖြစ်နေပါတယ်။ဩစတြေးလျတော်ဝင်ပန်းဥယျာဉ်ကြီးမှကျူးလစ်ပန်းတွေကို16ရာစုအကုန်ပိုင်းလောက်မှစိုက်ပျိုးခဲ့တာကနေလူသိများရေပန်းစားခဲ့ပါတယ်။အဲဒီကနေကျူးလစ်ပန်းတွေဟာကျွဲဝါမှုပြည်ယုတ်တစ်ခုဖြစ်လာခဲ့ပြီးလူချမ်းသာတွေရဲ့ပန်းချံတွေမှတကူးတကစိုက်ပျိုးတဲ့ပန်းမျိုးတွေအထူးဖြစ်ခဲ့ပါတယ်။ဒီရဲတိုက်ကြီးရဲ့ပန်းဥယျာဉ်ကြီးမှလည်းအဓိကကျူးလစ်ပန်းတွေဖြစ်တဲ့ပန်းမျိုးဥတန်းခွဲကျော်ကိုဥယျာဉ်မှုကြီးတွေကအသေးချာစိုက်ပျိုးထားကြပါတယ်။ဒီနှစ်ပန်းပြပွဲစားဖို့စီစဉ်ထားတဲ့ April 4ရက်မတိုင်ခင်တွေကပန်းတွေပွင့်နေကြပါပြီ Cette année-ci nous avons une particularité c'est que la saison est très très tôt est-ce que c'est dû au réchauffement climatique ဒီနှစ်ကထူးထူးခြားခြားပန်းတွေအစောကြီးကတည်းကပွင့်ကြပါတယ်ရာသီဥတုပြောင်းလဲလို့လာတော့မသိဘူးဗျ April 2ဒုတိယပတ်လောက်ကတည်းကပန်းတွေကစပွင့်နေကြပါပြီဒါကတိတ်ကိုစောတယ်လို့ပြောရမှာပါဒီနှစ်တွေတုန်းကဆိုရင်ပန်းပြပွဲစတာတော့မှတချို့ပန်းတွေကကောင်းကောင်းမပွင့်ကျင်ကြပါဘူးဒီနှစ်ကတော့ဖွင့်မဲ့ရက်မတိုင်ခင်ကတည်းကကပွင့်နေကြတာပါဒီနှစ် Floralia ပန်းပြပွဲကို April 4ရက်နေ့ကနေမေလ3ရက်နေ့အထိပြုလုပ်ဖို့စီစဉ်ထားခဲ့ပေမဲ့မလုပ်နိုင်ခဲ့ပါဘူးပွဲစီစဉ်သူတွေအတွက်ထိခိုက်သလိုလာကြည့်ဖို့ကြိုတင်စီစဉ်ထားသူတွေအတွက်လည်းစိတ်မကောင်းဖြစ်စရာပါ Cette année est exceptionnellement catastrophique.ဒီနှစ်ကတော့ဘယ်တော့မှမတူအောင်ထိခိုက်တဲ့နှစ်ပါကိုရိုနာဗိုင်းရပること်စ်ကြောင့်တနိုင်ငံလုံးထိခိုက်နေပါတယ်။ပန်းပြပွဲစမယ့်ရက်မတိုင်ခင်ကတည်းကပွဲကိုဖျက်ခဲ့ရတာပါ။ပြပွဲအတွက်အားလုံးအဆင်သင့်ဖြစ်နေပြီးမှလူစုလူဝေးမလို့ရဆိုတဲ့ကန့်သက်ချက်ကြောင့်ပွဲလုံးလို့မဖြစ်နိုင်တော့ပါဘူး။ကျွန်တော်တို့တိတ်ကိုစိတ်မကောင်းဖြစ်ရပါတယ်။ထူးသဖြင့်ဟိုးအရင်ကတည်းကဝင်ခွင့်လက်မှတ်တွေကိုဝယ်ထားကြသူတွေအတွက်အတော်လေးစိတ်မကောင်းဖြစ်ရပါတယ်။ Chateau du Grand Beagle ရဲတိုက်ဆိုင်အင်ကြီးမှလုပ်တဲ့ပန်းပြပွဲဟာဘယ်ဂျီယမ်လူမျိုးတွေအတွက်နှစ်စဉ်လာကြည့်စရာပွဲတစ်ခုဖြစ်တယ်လို့နိုင်ငံဆောင်ကဧည့်သည်တွေကိုလည်းဆွဲဆောင်ထားတာပါနှစ်တိုင်းနိုင်ငံတကာကဧည့်သည် 5,000 လောက်လာကြတဲ့ Floralia ပန်းပြပွဲကြီးကိုနောက်နှစ်တွေမှာပြန်လည်လုပ်နိုင်ဖို့အတွက်စီစဉ်သူတွေကတော့ကြိုတင်ပြင်ဆင်နေကြပါပြီလောလောဆယ်မှာတော့အမြင်လှအောင်စနစ်တကျပုံဖော်စိုက်ပျိုးထားတဲ့ပန်းမျိုးစုံရဲ့မှုရက်နှက်တွေကလေထဲမှာလွင့်ပြတ်နေပါတယ်ရှင်